မင်္ဂလာပါကျွန်တော်ကဖြိုးမောင်ပါဒီ Hello Burger ရဲ့ founder လည်းဖြစ်ပါတယ် Hello Burger ကတော့ကျွန်တော်တို့2019ကနေပြီးတော့စကိုင်းမြို့မှာဒီ3မိန်းလဲလေးနဲ့စတင်ခဲ့တယ်ပေါ့နော်အခုဆိုရင် Manly Central Point မှာဆိုင်ခွဲအနေနဲ့3ဆိုင်မြောက်အနေနဲ့ရောက်ရှိလို့လာခဲ့ပါပြီ Mandalay Market ကိုကျွန်တော်တို့ရောက်လာခြင်းအကြောင်းရင်းရလဲ Burger Industry ပေါ့နော်အဲ့ဒါကိုကြည့်လိုက်တဲ့အခါမျိုးတွေမှာဆိုကျွန်တော်တို့လည်း Window နိုင်မယ်ဆိုပြီးတော့ကျွန်တော်တို့ brand guideline တွေနဲ့အညီစတင်ပြီးတော့ဖွင့်လှစ်ရောင်းချလာနိုင်ခဲ့တာဖြစ်ပါတယ်အဓိကတော့ဒီ Hello Burger လို့မြင်လိုက်တာနဲ့တွေစုမယ်ဗိုက်စာနေပြီဆိုရင် Hello Burger ကိုတတိယနေစေမယ်ပေါ့ကျွန်တော်တို့ရဲ့ဒီ value ကိုပြောပါဆိုရင်တော့စားတောက်ကောင်းတွေကိုတတ်ရှင်းတက်ရက်စွာနဲ့ရောင်းချပေးမယ် customer ရဲ့စိတ်ကျဉ်နှံ့မှုကကျွန်တော်တို့ရဲ့ပျော်ရွှင်မှုဖြစ်ပါတယ်လုပ်ငန်း run တဲ့ပုံစံကလည်းနောက်ပိုင်းဆိုရင် franchise system နဲ့ပေါ့နော်အဲ့လိုမျိုးလဲ run သွားဖို့အတွက် vision တွေချမှတ်ထားတာရှိပါတယ်အထဲမှာအသုံးပြုပေးထားတဲ့ချက်သားဆိုရင်ကျွန်တော်တို့ရောင်းချတဲ့ကလေးကပဲ all recipe နဲ့လုပ်ပြီးတော့ကိုယ်ပိုင်ပုံစံနဲ့ဖန်တီးပြီးတော့ရောင်းချပေးခဲ့တယ်အဓိကသူ့ရဲ့ပါဝင်ပစ္စည်းဖြစ်တဲ့ mayonnaise ကလည်းကိုယ်ပိုင် recipe နဲ့ဖန်တီးပြီးတော့ပြုလုပ်ခဲ့တာဖြစ်ပါတယ် Manly မျိုးကကျွန်တော်ပေါ်တာတွေအတွက်ဒီ Hello Burger ကိုအရသာလေးလည်းမြည်ဆန်းတာမရှိရသေးဘူးဆိုရင်တော့ကျွန်တော်လာရောက်ဖို့ဖိတ်ခေါ်ပါတယ်မိတ်ခေါင်းနေဆိုရင်တော့တည်ပြီးသားဖြစ်မယ်ကျွန်တော်မိတ်တစ်တွေကိုလည်းဖိတ်ခေါ်ပါတယ်